ကဲတော့ကျွန်တော်ဒီနေ့ညပိုင်းလေးတစ်ဖြတ်ကတော့ကျွန်တော်နည်းလေးဗီဒီယိုပိုင်းတင်မဲ့ခြေလေးရောကျွန်တော်နည်းလေးနောက်ကျသွားပါမယ်ဒါပေမဲ့လည်းကျွန်တော်မောင်မိုက်အတွက်အစီအပြေလောက်ပါမယ်ဒါကျွန်တော်ညပိုင်းအိတ်ခါနေလေးကြည့်ရမယ်ဆိုတော့ကကျွန်တော်ဒီနေ့နောက်မှာဗီဒီယိုဖိုင်တော့ကျွန်တော်တိတ်ပြီးတော့မကြည့်ချင်တော့ကျွန်တော်ဒီနေ့ညပိုင်းလေးကအရန်ကိုပျော်နေရဲပေါ့နော်ကျွန်တော်ခုနကလည်းကျွန်တော် YouTube မှာကျွန်တော်တင်ပေးထားပါတယ်အဲ့တော့မြန်မာနောင်းကတင်ထားတာကိုပြောတာနော်ကျွန်တော်ပြောတာမဟုတ်မြန်မာနောင်းကတင်ထားတာစစ်တပ်ထောက်ခံသူတွေ People Media မှာကိုကျော်စိုးဦးကိုစစ်တပ်ကပြန်ဖမ်းပြီးတော့နေပြီးတော့အချုပ်ထောင်ပို့လိုက်ပါဆိုကျွန်တော်မင်္ဂလာသတင်းလေးပါပဲအဲ့တော့ကျွန်တော်အစိုးရကြီးပြောတယ်ဒီကောင်ဒီရဲ့ဘိုင်းတွင်းမှာပြောတဲ့ကိစ္စတွေတော်တော်လေးကိုများတယ်ပေါ့နော်စစ်ကောင်စီပြောတော်တော်လေးကိုထုံးနှဲ့ချက်တွေပါတယ်အဲ့ဒါမှကျွန်တော်တို့ကချုံနှဲမပြီးတော့ဒီဗီဒီယိုဖိုင်ကိုပြန်ပြီးတော့ဖြန်ပေးလိုက်တယ်ဆိုတော့ကကျောဆုံးတင်တဲ့ဗီဒီယိုဖိုင်ကျွန်တော်ဘလောက်ကြည့်မှလဲ Telegram မှာပဲဖြစ်ဖြစ်ဒီကောင်ရဲ့ TikTok မှာပဲဖြစ်ဖြစ်လူပေါင်းအယောက်ရှိသသောင်းလောက်ကိုရှင်းဒါပေမဲ့ကျွန်တော်တို့ပြန်ဖြန့်ပေးလိုက်တော့လူပေါင်းအယောက်က၄သိန်း၅သိန်းကြီးတဲ့အတွက်ကြောင့်ဒီရဲ့ဘိုင်းတွင်းမှာဖားကန့်ကိစ္စနဲ့ပတ်သက်ပြီးတော့စစ်ကောင်စီကိုပပတ်စစ်တဲ့ဒီကောင်ဝေးပန်ထားတာရှိတယ်ပြီးတော့ကျွန်တော်တို့ခုနေ့ကကျွန်တော်တင်ခဲ့တဲ့ဗီဒီယိုဖိုင်ဆိုရင်လူပေါင်း၅သိန်းကျော်ကြီးတဲ့ဘာလို့ဆိုတော့ KIA နဲ့တိုက်ပွဲမှာတိတ်ဆုံးသွားတဲ့ဒီကျွန်တော်တို့ရဲအုပ်နေနေကိစ္စနဲ့ပတ်သက်ပြီးတော့သူ့ရဲ့နာရေးကိုဘယ်သူမှမလာလို့ဆိုပြီးတော့ပြည်ထောင်စုအကောင်လုံးဒီကောင်တော်တော်လေးကိုစော်လာတဲ့ဗီဒီယိုဖိုင်တွေရှိတယ်ပြီးတော့စစ်တပ်နဲ့ရဲတပ်ဖွဲ့ကလည်းလက်ငွေယူပြီးတော့ဖွင့်ခွင့်ပေးထားတဲ့လမ်းကစားဝိုင်းများကိုဖြုတ်ခွင်းမယ်ဆိုတဲ့ဒီကောင်ပြောထားရဆိုတော့ဒီကောင်ဒီရဲ့ဘိုင်းတွင်းမှာပြောတဲ့ကိစ္စတွေကတော်တော်လေးကိုများတယ်ပေါ့နော်ကျွန်တော်အဲ့ကြောင့်မို့ကျွန်တော်လွန်ခဲ့တဲ့နေ့ကတော့ကကျော်ဆိုးဝဲဗီဒီယိုဖိုင်တွေကျွန်တော်ဇက်တိုက်ကိုတင်ပေးနေရဆိုတော့အဲ့တော့ကျွန်တော်တို့ကတော့အချုံနဲ့မအချိုနှက်တယ်ပေါ့နော်ကျွန်တော်တို့ဒီကောင်လွန်ခဲ့တဲ့နေ့ကလည်းဒရင်တင်တာလုံးဝမတွေ့ရဘူးမြန်မာနာအောင်ပြပြထားရလေနေပြည်တော်ရေးစစ်ကြောရေးစခန်းတစ်ခုတွေနဲ့နှစ်ရက်ကြာထိမ့်သိမ်းခံထားပြီးတော့ကျွန်တော်တို့ဒီနေ့မနေ့မွန်လွဲပိုင်းနေနဲ့စမုတ်တီမျိုးနဲ့တရားရုံးတို့ Toyota Hyundai အမျိုးအစားရင်းနှီးစည်းဖြင့်ရုံးထုတ်လာတာအဲ့ချုပ်ရဲ့ရမန်ယူပြီးနောက်ညနေပိုင်းတွင်နေပြည်တော်အချုပ်ထောင်လုံးပို့လိုက်ပြီးဖြစ်သူတရားရုံးနဲ့နေချက်သူကအတီးပြူပါလေဆိုတော့ဒီကိစ္စကတော့တခြားတလောက်ရှိပါလေဆိုတော့ကျွန်တော်လိုင်းပေါ်မှာတယောက်မျက်စိနှာသက်သာသွားတာပဲအဲ့တော့ဂျုံမျိုးမေးတကောင်ချန်သေးတယ်ပြီးတော့ပူတူမဆိုတဲ့အောက်တန်းစားမှာအခုလိုင်းပေါ်တက်ပြီးတော့သူကိုယ်တိုင်လည်းကြောက်ချီးပန်းပြီးတော့လိုင်းပေါ်တက်အာမချောင်ရဲတော့ဆိုတော့ဘောမလေးတို့ဒါကတော့ဘာမှမဆက်ခင်တရင်ကောင်းလေးနေဖို့ပါပဲအဲ့တော့ကျွန်တော်နည်းလေးအတန်လေးကနာနေရပေါ့နော်တင်းကြီးခတ်ပြီးတော့နားထောင်ပါလို့ကျွန်တော်ပြောချင်တယ်အဲ့တော့ဒီနေ့နောက်မှာကျွန်တော်တို့တရင်ကောင်းတွေထပ်ပြီးလို့ရှိပါတယ်ကျွန်တော်ဗမော်လေးတက်ကိုလည်းဒီနေ့ထပ်ပြီးတော့အုံခံလို့ကျွန်တော်တရင်တွေကြားပါတယ်ပြီးစိမှုမထမ်းချင်တဲ့ကိစ္စနဲ့ကျွန်တော်ကလောမျိုးကလုံငန်းတူကတော့ကျွန်တော်ဇွဲရုပ်ချပြီးတော့တေသွားတဲ့ကိစ္စတွေကျွန်တော်တချို့ဆိုရင်ကျွန်တော်အီးမေးလ်လာပို့တာအဖွားဖြစ်သူကကျွန်တော်တို့မြေးဖြစ်သူကစစ်မှုထမ်းကိစ္စပါတော့လို့တရားပေါ်မှာခုံချပြီးတော့တေသွားတဲ့ကိစ္စတွေတချို့နေရာတွေမှာဆိုရင်နှစ်ယောက်လုံးမဲပေါက်တာနှစ်ယောက်လုံးဇွဲရုပ်ချပြီးတော့တေသွားတဲ့ကိစ္စတွေနောက်မှာပေါမလေးကိုလည်းကလည်းအကိစ္စကိုပြပြထားတယ်ဆိုတော့ကျွန်တော်တော်တော်လေးကိုအချိန်နှီးဆိုးတော့ကကျွန်တော် ARV တိုင်းအဆုံးဆုံးဆိုတော့ကျွန်တော်မောင်မလေးအီးမေးလ်တွေကျွန်တော်ပြန်ထားပါတယ်ကျွန်တော်တို့ PDF ညီကလေးတွေကိုဆက်သွယ်လို့ရမယ်ကျွန်တော်တို့အဖွဲ့အစည်းတခုရှိပါတယ်ကျွန်တော်အကုန်လုံးအီးမေးလ်တွေကျွန်တော်ဒီနေ့ညနေပြန်ပေးထားပါတယ်ဆိုတော့ကျွန်တော်နောက်မှအကုန်လုံးသိကြည့်ကြရတဲ့ကိစ္စလို့ကျွန်တော်ကိုနိုဗန်2ကရှင်းပြထားတဲ့ဗီဒီယိုဖိုင်လေးရှိပါတယ်ကျွန်တော်အရင်ဆုံးစပြီးတော့ကြည့်လိုက်ရအောင်ဗျာအားလုံးမိင်္ဂလာပါရုပ်ကောင်းတန်ကောင်းဖန်ရပါစေအခုကျွန်တော်တို့တနိုင်ငံလုံးရင်ဆိုင်နေတဲ့ပြဿနာတစ်ခုစစ်မှုထမ်းခြင်းဆိုတဲ့အရာပဲအဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ဖက်ဆစ်စစ်တပ်ကစပြီးတော့ဒီမတရားဥပဒေကိုအသက်စာသွင်းပြီးလူမှုအခက်အခဲကိုဒီကောင်တွေဒုက္ခလူမှုအခက်အခဲဖြစ်အောင်ဒီကောင်တွေဆက်လုပ်နေတယ်အဲ့ဘာဆက်လုပ်ကြမလဲကျွန်တော်တို့ပြန်ချမလားငြိမ်ခံမလားအဲ့လိုနှစ်မျိုးပဲရှိတဲ့ဟာမှာလဲကျွန်တော်ရှေ့ရလူတွေကတော့သုံးနှစ်တွဲမှာရှေ့မှာညီငယ်ရဲဘော်တွေလည်းဒီတော်ရင်တောင်တွေထဲမှာလည်းတာဝန်ယူကြရတယ်ချို့လူကဒီပြည်တွင်းထဲမှာဆိုလဲထောက်ပိုးတွေရောဘာညာပေါ့အကုန်လုံးကတော့ကိုနီကိုဟန်တွေတော့ဆက်လက်ပါဝင်နေကြအတွက်လည်းရှိတယ်ဒါကလည်းကျွန်တော်တို့လုပ်တဲ့လုပ်အားပဲဒါတစ်ချိန်မှာဒါတက်တည်ပြတာပဲပေါ့နော်အဲ့တော့အခုချိန်မှာဒီဥပဒေထုတ်လိုက်တဲ့အချိန်ကျတော့အကုန်လုံးလဲဟိုလမ်းပျောက်တာပေါ့နော်ကျွန်တော်စီပါလဲမေးခွန်းတွေလာမိတာအများကြီးပဲအဲ့တော့အခုလက်တော်မှာကျွန်တော်ပြောပြချင်တာကကျွန်တော်တို့ရဲ့မွန်ပြည်နယ်တော်လိုင်းတက် MSF တကူနဲ့ကျွန်တော်မိတ်ဆက်ပေးတယ်ကျွန်တော်မှလည်းကြားရတယ်ဟုတ်ကဲ့အခုလက်ရှိမှာတို့တက်သားတစ်တွေခေါ်ယူစုဆောင်နေတယ်အဲလက်နက်ကင်လမ်းစဉ်ရွေးပြီးတော့ပြန်ချမယ်ဆိုတဲ့သူတွေအတွက်ကဒီမှာရွေးချယ်လို့ရတဲ့တက်တစ်ခုပဲယုံကြည်စိတ်ချရတယ်ပြီးတော့လူမျိုးမေးလူမျိုးဘာသာမရွေးပါတော့ကျွန်တော်တို့အသက်18ကနေ35အတွင်း45အတွင်းထင်တယ်အဲအဲ့ဒီမှာတို့သွားပြီးတော့တာဝန်ထမ်းဆောင်လို့ရတယ်ကျွန်တော်တို့အနေထားကဘသူမှတော့ကျွန်တော်တို့မတိုက်တွန်းလို့ဘူးတက်သေးဝင်ပါကိုကိုကိုစုံပြတ်ချက်ချထားပြီးရင်တော့အလိုဒီအမက်ဆာထဲဝင်ခဲ့ဖို့ကျွန်တော်လည်းဖိတ်ခေါ်တယ်ပြီးတော့ကျွန်တော်တို့ဒီမှာဆိုရင်ဒီတဲ့ကိုအမက်ဆာထဲဝင်မယ်ဆိုရင်ကျွန်တော် page ကနေဆက်သွယ်ရင်းနဲ့သူတို့စီကနေလမ်းစီးပန့်ပုံးမှုတွေလာမဲ့လမ်းကြောင်းတွေဆိုတာစီစဉ်ပေးနိုင်လည်းရှိစီစဉ်ပေးနိုင်စီစဉ်ပေးလိမ့်မယ်ပေါ့နော်အဲ့ဒါပါပဲဆိုတဲ့အခါကျတော့ကျွန်တော်တို့ဒီအချိန်မှာအာဏာရှင်ပြုတ်ကြဖို့အတွက်ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်ရွေးချယ်ရမယ်ဆိုရင်တော့ကျွန်တော်ဖြုတ်ချရေးကိုရွေးချယ်ရင်းနဲ့ပဲကျွန်တော်တို့
နီးစက်ရာကိုဝင်ကြပါအဲ့မှာမွန်ပြည်နယ်မှာနီးတယ်ဖြစ်ဖြစ်မွန်တော်လန်ဟင်းတာတွေနဲ့ပေါပီတိုက်ချင်တာဖြစ်ဖြစ် MSF ကိုဆက်သွယ်လို့ရပါတယ်ကျေးဇူးတင်ပါတယ်ကဲအဲ့တော့ဒီကိစ္စလေးကတော့ကျွန်တော်ကိုမန့်အောက်ဒီမှာအီးမေးလ်တွေပေါ့ကျွန်တော်မောင်နှမတွေကျွန်တော်ယုံကြည်အားကိုးပြီးတော့အားကိုးလိကြီးနဲ့လမ်းမေးတဲ့မောင်နှမတွေအတွက်ဒါကျွန်တော်ဘက်ကချပြတယ်ဗီဒီယိုဖိုင်လေးပေါ့နော်အဲ့တော့ကိုလိုပန်ထုတ်လည်းကျွန်တော်ဒီနားနဲ့ကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်ဒီလင်းလေးကိုကျွန်တော်ရဲ့ဗီဒီယိုဖိုင်အောက်မှာကျွန်တော်ချပေးခဲ့တယ်ပြီးတော့ကျွန်တော်အီးမေးလ်လာပို့တဲ့မောင်နှမတွေတယောက်ချင်းစီနေတယ်လို့ကျွန်တော်မနေ့ကတော့နှစ်ကင်းကကျွန်တော်အကုန်လုံးပြန်ပေးထားရဲဆိုတော့ကအကိုကြီးဘယ်လိုလုပ်ရမလဲဆိုတော့မောင်နှမတွေဒီလင်းကိုဝင်ပြီးတော့ Facebook page မှာသွားပြီးတော့ဆက်သွယ်ပြီးတော့သွားရောက်မေးမြန်းလို့ရတယ်ကျွန်တော်လမ်းစီကစားထောက်ပံ့ပြီးတော့ယုံကြည်စိတ်ချတဲ့အချက်လေးတွေကျွန်တော်ပေးနိုင်ပါတယ်ဆိုတော့ကျွန်တော်မောင်နှမတွေကိုကျွန်တော်ဗီဒီယိုဖိုင်ချပြပြီးသွားပြီဒီဗီဒီယိုဖိုင်အောက်မှာကျွန်တော်လင်းလေးကိုကျွန်တော်ပင်ထောက်ပေးထားပါတယ်ကျွန်တော်နောက်မှာအရာဝီတိုင်းဘက်ကကျွန်တော်ရေကြီးမြို့နယ်တွေကရွာတရွာမှာအုတ်ချုပ်ရည်မှုတကောင်ဘလို့တွေတောင်းကြိုင်းဆိုတော့မှာဗီဒီယိုဖိုင်လေးတစ်ပုဒ်ရှိပါတယ်ကျွန်တော်ဆက်ပြီးတော့ကြည့်လိုက်ရအောင်ဗျာဒါပေမဲ့အားလုံးသက်တည်နေရှိလားဂျိုင်မှုတွေဆိုင်မှုတွေဒီလိုတောက်တော့ပြဿနာပြက်နေလို့ဂျိုင်မှုတွေဆိုင်မှုတွေဒီလိုအဲ့ဒီပြက်နာရှာနေသူတို့ဖြစ်နေတာလက်ရောက်တာကျင်းပါပဲအခုလိုလက်ရှိလိုက်တဲ့လေကိုဝင်ချတယ်တို့ပြောတယ်မအကုန်လုံးဆိုတဲ့ကောင်ဒီတို့ကဒါပိုင်းလုံးကိုလက်ဆိုပြောတယ်ဒါပိုင်းလုံးမလိုက်လို့ဒီဟာကလိုက်တာမဆိုတော့တပိလို့အကြောင်းပြန်ပါမဟုတ်ဘူးသူတို့ပြောတယ်သူတို့ကလည်းဖြစ်ပါတယ်ကိုယ်တိုင်းဆိုတော့ဒါပေမဲ့အခုဒီကတင်သူတို့အခုလောက်တော့ပြီးသွားပြီသမီးမကျင်းနဲ့မကျင်းဘူးကွန်ပျူတာကိုကျင်းတယ်ဒါပေးနေပြီမကျင်းဘူးကွန်ပျူတာအဲ့ဒါငါလုပ်ရလို့ငါလုပ်တာအဲ့ဒါမှရှင်းနေလို့ကြားလိုက်လာပါဘူးဘာဖြစ်လဲကိုယ်တိုင်ဒီမှာမှအကြည့်တော့သူစကားပြောတယ်အဲ့ဒါရှင်းနေပဲဟာနိုင်ငံရအကုန်ငါတို့ငါတို့လည်းလက်သားကသာဖြစ်တော့အခုကတော့ဘယ်လိုလဲငါတို့လုပ်ရင်းမှုကစားလို့ရတယ်ဘာလို့ကိုယ်ကျတာမလို့ရတယ်ဒါကမျိုးတော့အကျဉ်းနဲ့အေဒီကိုပတ်တွေ့ကင်ဂျီယိုနောက်ဒီဘာဝါကြီးကြီးအဲ့ဒါကျန်နေဒီမှာငါတို့လည်းပြောလို့ရန်ပြက်ပြအကြောင်းဘာတို့တော့ကြည့်ဘာတို့ကသူကခိုင်းလို့လောရတာဘာလဲလုတ်ချင်လို့လောရတာတခုမှမဟုတ်ဘူးအဲ့ဒါကတော့သူကတော့မသိဘဲနဲ့ဟုတ်ပြီဒါပဲ Okay ငါတို့မသိဘူးဟုတ်ပြီဟုတ်ပြီဘာလဲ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 အဲ့ဒါကဘာလဲဒုတိယတရဒုတိယတရကတော့ဒီတရကပါဘာလို့ဒုတိယတရဒုတိယတရဒုတိယတရကအဲ့ဒါဒီလောက်ဝင်တယ်ကားဝင်တယ်ဟုတ်ပြီဒုတိယတရကကင်မရာဒီမှာရိုက်ရဲ့ယူလာပါဆိုတာပဲဟုတ်လားဒုတိယတရကဒုတိယတရကဆက်တော့ကျန်တာဟုတ်အဲ့ဒါဟိုအပေါ်လိုက်ပါကိုယ်ကဒီလိုလာတော့ဟုတ်လားလောက်တာကိုကျေးဇူးရှင်စိတ်ကြံတန်းလို့ရတယ်အခြေဦးအဲ့ဒါဒီဘာမှစကားပြောတယ်အခြေဦးဆိုအကျုံးမရောက်ရင်တန်းလို့ရတယ်မပေးခဲ့ပေးတယ်မပေးခဲ့ပါဘူးတကယ်ကြည့်ရအောင်အကျိုးရအောင်ဒီတစ်ယောက်ဖေးပါအောင်ဒီယောက်ဆက်ပါအဲ့ဒါကိုဖေးအောင်ပါခေါ်ပါဖေးပါအောင်အဲ့လိုလေမဟုတ်ဘူးအဲ့ဒါလည်းဒါကဒုက္ခဝါဒီကြီးရပဲဒီမှာကျေဦးဖြစ်တော့အောင်တော့ပါဟုတ်ပါဘာဝင်တော့တက်တော့ဒါတူတူကြီးရတော့လည်းမတက်သေးရနော်စက်သက်ပြီးတယ်ခဏလေးကိုမေးရပြောတာနားထောင်လိုက်အော်တူတော်နဲ့သူမရနဲ့ပြန်မခေါ်လို့ရှိရင်ဟင်းပြောကြအောင်နားထောင်ပါပြောကြအောင်နားထောင်ပါပြောလိုက်
မြေပြမခေါ်ဘမပြည်ရဲ့ဘယ်မှာဆွေးနွေးလို့မဟုတ်ရဲ့တော့ပြန်ဆွေးနွေးရတယ်ဘာဘာရှိတော့မခေါ်လို့ဘယ်မှာလိုက်ပြောရှိတော့ခေါ်ရတော့လို့လောက်တာတဲ့တော့ဒီတော့ဓမ္မတိပဲတော့ဒီတော့နိုင်မှာဆက်တယ်ဟုတ်တယ်ဥတော်မပြောဘူးနိုင်မှာဆက်စို့ငါတော့ကတော့လုပ်ပြီးကာလည်းပုံပြီးလိုက်ချင်အေဒီနဲ့တော့အဲနင်းအတူတူဒီတာငါငါကလေးတောင်မဟုတ်ဘူးအဲ့ဒီလိုပြီးငါဘာရှင်းနေလဲအသာဒုတိယဒုတိယဒုတိယတော့ဒါဒါဒီပြတ်ထိုင်ကြတာလေ။ဒါကြောင့်တော့ဒီပြောက်ကဥမာသေးပါပြီးတော့တက်ပြီ။ပေါင်ခဲ့ရင်ဒီပြောက်ထက်တယ်။ဒီပြောက်ကိုလည်းချင်းချင်းမပေါ်ဘူး။ဟောချစ်နေဦးမှာ။နော်နော်။နော်နော်။ကျွန်တော်ဗီဒီယိုပါနည်းလေးရှင်းပါစေလို့ကောကျွန်တော်ရှင်းပါတယ်ကြော်ဆိုးဝဲကိစ္စကိုကျွန်တော်ပြောရလိမ့်ဆိုတော့ကကျွန်တော်နားလဲတာကတော့သူတို့ပြောနေကိစ္စမှာတော့ဒီအန်နီကသူ့ရဲ့ဒီကျွန်တော်တို့တားလားဘာလားချွေးမလားမသိဘူးသူတို့လည်းများများရန်ကုန်မှာလောကန်စားတောင်းနေအဲ့ဒါကိုဟိုကမင်းနိုင်ခိုင်းလို့သူကိုယ်လည်းလာနှိုက်တဲ့ကိစ္စမှာသူမနိုင်ရဘဲနဲ့ကျွန်တော်ထင်တာတော့ပေါက်သွားတယ်သူကအဲ့ဒါကိုသူမချင်မနိုင်ဖြစ်ပြီးတော့သူမနိုင်ဘူးပြောတာမို့သူကိုယ်လည်းနှိုက်ပါမယ်ဒါမှမဟုတ်သူမနိုင်ရပဲဒီကိစ္စတယောက်ကကြားရတယ်သူတို့ကသူကြီးကျက်ပြီးလို့စီစဉ်လိုက်တဲ့ကိစ္စသူမနိုင်ဘူးလို့ပြောတာမို့ပဲသူကိုယ်လည်းလာနှိုက်ပြီလို့ပြောအဲ့ဒါကိုသူကဟိုကပြန်ခေါ်ပြီးတော့ရန်ကုန်ကနေပြီးတော့အတင်းလာပြီးတော့နှိုက်ခိုင်းတယ်လားဒါမှမဟုတ်သူတို့ကသူကြီးကျက်ပြီးလို့စီစဉ်လိုက်တာတော့မသိဘူးအဲ့တော့အုပ်ချုပ်ရေးမှုစကားပြောတာကိုလူပါပါတော့ကျွန်တော်ကပြောချင်တာသူတို့ပြဿနာဘာဖြစ်လဲဆိုကျွန်တော်သိချာမသိအုပ်ချုပ်မှုစကားပြောတော့တို့လေးကိုလူပါသွားတယ်ဒီမချင်နိုင်ရင်လည်းမရောက်နိုင်ဘူးသွားတိုင်နေပြီတော့သွားတိုင်နေငါတို့ကတို့တို့ခိုင်းအောင်လုပ်ရတယ်ဆိုတော့ကပြည်သူကိုဆက်ဆံတဲ့စကားပြောရဲ့လေတန်းအဲ့တော့ကျွန်တော်ပြောချင်တာရေကြီးမျိုးကိုကျွန်တော်ရောက်ဖို့ပါတယ်ဒါမှမဟုတ်ရေကြီးရင်းသားကြွားရီလို့ကျွန်တော်လည်းမသိတော့အဲ့တော့ဒီနေ့ပဲအဲကျွန်တော်ရောက်ခါကြီးပေါ့နော်သူကပဲပါတာပေါ့အဲအဲ့ဒီဘက်ဒီမှာဆိုလို့ရှိရင်သူကစေတူစားအောင်တည်တဲ့လူငယ်တွေရှိတယ်အများကြီးပဲဟုတ်ပါဘူးလူငယ်ကြီးကိုတွေကိုအကိုကပြောချင်တာလေမင်းတို့ကဟိုပေါ့နော်ဟိုနည်းနည်းမှမတော့လေးလာတဲ့နေပေါ့နော်မင်းဝင်လိုက်လေမင်းဝင်လိုက်စီတယ်ကျွန်တော်နဲ့ပတ်သက်တဲ့ယွာပေါ့နော်ယွာအင်ဂျင်ထောင်တဲ့ကြီးရှိတာပေါ့နော်ထောင်တဲ့ကြီးရှိတာထောင်ထောင်မှရိုးရိုးထောင်မဟုတ်ဘူးအဲ့လိုယွာမှာဘာဖြစ်လဲဒီနေ့မဲနိုင်ရတယ်ပေါ့နော်မဲမနိုင်တဲ့လူတွေလည်းအကုန်ထွက်ပြေးကုန်တာပြင်းပါမယ်နော်ပြေးကုန်ကြတာမဲနိုင်တာအဲ့ဒီယွာတွေ့ရလုံးမှာနှစ်ယောက်ပဲနှစ်ယောက်ပဲပေါက်တာအဲ့ဒီနှစ်ယောက်ကတော့ဘာပဲပြောပြောပေါ့ဗျာထမ်းကျင်လဲထမ်းပေါ့မထမ်းကျင်လဲကိုကိုသဘောနဲ့ကိုပေါ့နော်ကျွန်တော်ကဘာဖြစ်တော့စစ်မှုထမ်းတာမင်းဝင်လိုက်ပြီဘာဖြစ်တော့လဲလေးလာပြင်းတန်းတက်ပြီးရင်ပြီးလို့ချင်းသူ့ဟာနဲ့သူအစဉ်ပြေသွားမှာပေါ့မင်းဝင်လိုက်ပြီမင်းဝင်လိုက်အဲ့လိုပြေးကြလွှားကြအာကိုတက်တည်ကြနေအဲ့လိုယောက်ျားတွေမဟုတ်ဘူးလားကွာအဲ့မင်းဝင်လိုက်ပြီထမ်းရတာနော်အဲ့တော့အခုဒီနေ့ဆိုလက်တွေပဲမဲလိုက်တာအဲ့အိယွာကြီးထောင်ချီရှိတဲ့ယွာမှာနှစ်ယောက်ပဲနှစ်ယောက်ပဲပေါ့တော့ဒီခွေးတော်သားတွေအဲ့လိုမျိုးလိုင်းမော်တက်ပြီးတို့ကအားချောင်ပြီးတော့သူကိုယ်တိုင်ကစစ်ထဲကိုမဝင်ဘူးလေအဲ့တော့မင်းကိုယ်တိုင်စစ်ထဲကိုဝင်လိုက်လေမင်းဟိုတလောကပြောတာဘာလဲလာကွယ်ကိုသွားပြီးတော့တိုက်မယ်လို့ဘာလို့အဖအကျွန်တော်ကိုစစ်တက်ထဲကိုပေးဝင်မှာဆိုတော့အဲ့တော့မင်းကိုယ်တိုင်ဝင်လာလေလို့နော်မြန်မာနိုင်ငံမှာရှိတဲ့ဘယ်မိဘမှာတို့သားသမီးတွေမင်းတို့အချမ်းပဲစစ်ခွေးတက်တွေကိုမထည့်ကြည့်မှုဆိုတော့ကျွန်တော်မနေရတော့မှပဲ YouTube မှာကျွန်တော်ရေးလိုက်ပါသေးတယ်မိဘတယောက်ဆိုရင်သူသားလို့ကျွန်တော်အဝေးရတနေရာကနေပြန်လာပြီးတော့စစ်မှုထမ်းလိုက်မှာစေလို့သားကြီးပြန်မလာနဲ့တဲ့လွမြောက်နေပြီသားရောက်အောင်သွားတယ်အမေကိုတို့ဖမ်းတော့တော့မှပဲအမေနေပြောပါတယ်အထုပ်ထဲမှာဆိုပြီးတော့ပဲမိဘမှာမင်းတို့စစ်ခွေးတက်တွေကိုမထည့်ကြည့်လို့ဆိုတော့ကျွန်တော်အခုရပိုင်းတွင်းမှာလည်းကျွန်တော်အင်းမေးတွေလာပို့တော့ကျွန်တော်နှိမ့်သူတို့ကနေတာမဟုတ်ပါဘူးကျွန်တော်ပဲပြင်းနေမှလို့ဇေယျချပြီးတော့တေသွားတယ်ဗမာတို့ဘလို့ဖြစ်တယ်ဆိုတော့ကအဲ့တော့မွန်ပြည်နယ်ကတယောက်ဆိုရင်ကျွန်တော်ပြောချင်တာမွန်ပြည်နယ်ကရေဘလူးရဲ့ Facebook page ကိုတွားရောက်ပြီးတော့တိုင်တန်းမှာမွန်ပြည်နယ်ကအုပ်ချုပ်ရေးမှုတွေပတ်စံတောင်းတာတွေကြားနေရဆိုပြီးနေကျွန်တော်ဗီဒီယိုဖိုင်နောက်မှာအများကြီးရှိပါသေးတယ်ကျွန်တော်ဘလို့မှဆက်ရိုက်လို့မရဘူးပေါ့နော်ကျွန်တော်လဲချောင်းကစကားပြောလိုက်တိုင်းတော်လေးကိုနားနေရဆိုတော့ကဒီနေ့ပြောရကြတာဘလို့မှအဆင်မပြေပါဘူးကျွန်တော်မောင်မားတွေတဲနေခံပြီးတော့ပဲကြည်ပေးပါဦးမပြောရင်ကျွန်တော်ကတော့ထုံးစံနိုင်ပဲမနဲ့ပြမနဲ့ကြမှာပဲနောက်ထပ်ဗီဒီယိုဖိုင်လေးနဲ့ကျွန်တော်ပြန်လာခဲ့ပါဦးမယ်အဲ့တော့ကျွန်တော်အားပေးတဲ့အမေသားသမီးတွေကိုလုံးစိတ်ချမ်းသာခြင်းကိုယ်ရင်းချမ်းသာခြင်းများနဲ့ပြည့်စုံကြပါစေဗျာ